CV 밴 하트네 니조마 시리바레포 내야 파파와 아 니조마 CV 밴 아 뜨네 니조마 시니 니조마 CV 밴 시니 မြန်မာနိုင်ငံမှာ အသေးစား SME လုပ်ငန်းတွေတိုးတက်ဖို့အတွက် Master Yoga ဆိုတဲ့ဟောပြောပွဲတစ်ခုကို ဩဂုတ်လ၁ရက်နေ့က ပြုလုပ်ခဲ့ပါတယ်။ ဒါဟာ Electronic ငွေပေးချေမှုကနေ ရရှိလာနိုင်တဲ့ အကျိုးကျေးဇူးတွေကို အသိပညာပေးတဲ့ အစီအစဉ်လေးဖြစ်ပါတယ်။ Electronic ငွေပေးချေမှုက သုံးစွဲသူတွေအတွက် ဘယ်လိုဘယ်ပုံအကျိုးရှိစေနိုင်ပါလဲ? Today the Master Yoga workshop is one example where we educate them on electronic payments. And the benefits of electronic payments electronic ngwe pe chi mu upe ma ha ngwe pe chi mu ko po mo lwe ku myan san la si ma phit par de ngwe jo mu shi bi SME lo ngan ni le san saung yin myet dat la ma ba ngwe le pat mu ko sanit da cha thain thain tha nai da lo online chi pyu tong swe chin jaw da ga ba lo ne chi sat bi sa tong du re si zi kwe che che pye pye yauk nai ma phit par de improves because when it's electronic everything is recorded right so you have a very cleanrecording of all your business transactions okay ဒီဘက်ကိုဥဆောင်စီစဉ်တဲ့ master gate ဟာဘန်ဆယ်ခုလောက်နဲ့ချိတ်ဆက်ပြီးဝန်ဆောင်မှုပေးနေတာဖြစ်ပါတယ်နိုင်ငံတကာမှာ online ငွေပေးချေမှုပုံစံတွေကိုအသုံးပြုနေပြီဖြစ်ပေမဲ့မြန်မာနိုင်ငံမှာတော့လက်ရှိအချိန်ထိငွေသားကိုပဲအဓိကအသုံးပြုနေတာဖြစ်လို့အခုလိုပညာပေးဟောပြောမှုတွေကိုပြုလုပ်နေတာဖြစ်ပါတယ်ကက်စနစ်အသုံးပြုတာနဲ့ငွေသားသုံးစွဲတာဘာ require မှုရှိလဲဆိုတာကိုလည်းအခုလိုရှင်းပြခဲ့ပါသေးတယ် I think what he meant was if you use banking products the interest rate is within the banking system as opposed to borrowing money credit card သုံးတာကပြန်မနေတို့လို့ငွေပေးချေနေရတာတွေထက်အတူတူရော့သွားမှာဖြစ်ပြီးဘဏ်ကနေတစင်ပေးရတဲ့အတွက်စနစ်တကျဖြစ်သွားမှာပါငွေပေးချေမှုမြန်ဆန်ပေးကိလုံခြုံမှုတွေလုံခြုံရေးဆိုင်ရာနည်းစနစ်တွေဖက်သွင်းထားတာဖြစ်တာကြောင့်မူမမှန်နဲ့သမယိုးကြမဟုတ်တဲ့အခြေအနေမျိုးတွေကိုလည်းချက်ချင်းသိနိုင်မှာဖြစ်ပါတယ် artificial intelligence to identify and patterns okay to make sure that all these transactions are genuine and secure